ကျွန်တော်ကတော့ဥတည်မြေဦးမန်တိုင်းဒေသကြီးဦးရေရရှိမန်လေးတိုင်းဒေသကြီးဦးရေကျော်ရုံဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ဦးသိန်းထေပါကျွန်တော်တို့မန်လေးတိုင်းဒေသကြီးဦးရေကျော်ရုံမှာရုံးဖွဲ့မှုတာဝန်ထမ်းဆောင်နေဖြစ်ပါတယ်အဲ့တော့ဒရင်ဌာနများကမေးမြန်းထားတာကနေပြည်တော်ကဗစ်တိုးရီးယားအမှုမှာစွပ်စွဲခံရသူအောင်ကြီးကိုတရားရှင်လွှတ်ပေးတဲ့အပေါ်အမှုပြင်ဆင်ချက်တက်ထားတာတွေရှိပါသလားဆိုတော့မိကုန်းနဲ့ပတ်သက်လို့ဖြေကြရရင်တော့ဒီမှုမှာတကိနာခရိုင်ဥပဒေရုံးကဒီမှုကိုပြင်ဆင်မှုတက်ရောက်ပေးဖို့တင်ပြတာရှိတယ်လို့အမတ်တမူခင်းတက်ွက်မှုရောနေပြည်တော်ကလည်းပြင်ဆင်မှုတက်ပေးဖို့ရာတင်ပြထားကြအောင်မရှိရပါလေကျွန်တော်တို့မလေးတန်းဒေသကြီးဥပဒေချုပ်ရုံးအနေနဲ့အမှုရဲရဲ့မှုစစ်စေးပေါ်ပေါက်ချက်ရတရားရုံးအမိန့်ဟာဥပဒေရမှန်ကန်တင့်မြတ်ကြောင်းသုံးသပ်ရရှိတဲ့အတွက်ပြင်ဆင်မှုတင်သွင်းရန်မတင်ကြောင်းဆုံးဖြတ်ခဲ့ပါတယ်နော်ဟောနောက်မေကွန်းသုံးနဲ့ပတ်သက်ပြီးတော့မိထားတာကနင့်နာသူဗစ်တိုးရီးယားလေးဘက်ကဘယ်လိုတွေဆက်လုပ်နိုင်ပါသေးလဲတဲ့ဟုတ်ကဲ့ကျွန်တော်တို့ခိုင်လုံတဲ့အထောက်အထားတွေရှိရဆိုလို့ရှိရင်တကယ်လို့အနေနဲ့ကျွန်တော်တို့တီးကြားအမှုဖွင့်ရေးယူဆောင်ရွက်နိုင်ပါတယ်အဲ့မေကွန်းနဲ့ပတ်သက်ပြီးတော့အလုပ်ဖြေပါတယ်ဟုတ်ကဲ့နောက်မေကွန်းကအောင်ကြီးကတရားခံမဟုတ်ဘူးဆိုတော့တရားခံအစ်စ်ကိုဖမ်းမိဖို့အတွက်ဥဒေချိုးယုံဘက်ကနေဘယ်လိုတွေဆက်လုပ်ဖို့ရှိပါသလဲအဲ့တော့ကျွန်တော်တို့ဥဒေယုံကကျွန်တော်တို့ investigation အာဏာကျွန်တော်တို့မရှိပါဘူးဒါဟာ investigation စုံစမ်းထောက်လှမ်းတဲ့ကိစ္စဖြစ်တဲ့အတွက်ကျွန်တော်တို့ဥဒေချိုးယုံကနေပြီးတော့ဆက်လက်ဆောင်ရွက်ရန်ကျွန်တော်အကြောင်းပေါ်ပေါက်မှုမရှိပါဘူးတော့မေခွန်းနံပါတ်5ကတရားခွင်မှာစစ်ဆေးစဉ်ကကျူးလွန်သူကအောင်ကြီးမဟုတ်တခြားတန်ရာဖြစ်နိုင်တဲ့သူတွေရှိတယ်လို့တက်တည်တွေထွက်ဆိုထားတာရှိပါတယ်အဲ့ဒီအပေါ်မှာဥရီယုံကနေဆက်လက်လှုပ်ဆောင်တာမျိုးရှိပါသလားတဲ့ကျွန်တော်တို့လက်ရှိကျွန်တော်တို့အမှုမှာလက်ရှိတရားခံတဲ့ဥပုံကျူးလွန်တာရှိရင်တော့ကျွန်တော်တို့ကနောက်တူတရားခံထက်လို့ရပါတယ်အဲ့ဒီလိုကျွန်တော်တို့ပူပေါင်းကျွလွန်တာမျိုးပေါ်ပေါက်တာကိုမတွေ့ရပါဘူးတကယ်လို့အနေနဲ့ကျွန်တော်တို့ဒီလုံလောက်တဲ့အထောက်အထားတွေရှိလို့ရှိရင်တော့တရားအမှုဖွင့်ရေးယူဆောင်ရွက်နိုင်ပါတယ်ဆရာတို့မိသားစုမျိုးနဲ့ပတ်သက်ပြီးကျွန်တော်တို့ဖြေဆိုပြီးသွားပါပြီ